ကချင်ပြည်နယ်ပမော်ခရိုင်အတွင်းကမူရစေးသုံးဆွဲသူတွေကိုစည်ရင်းကောက်ပြီးတော့သက်ဆိုင်ရာဘာသာရေးခေါင်းဆောင်လေးစီအနှံဆုံးမမဲ့အစီအစဉ်ကိုလူမှုအခြေပြုမူရစေးဝါတာစီနှိမ့်နေအဖွဲ့ပတ်ဂျက်ဆန်ကလှုပ်ဆောင်နေပါတယ်။ရန်နိုင်စုံဝင်းကသတင်းပေးထားပါတယ်ရှင်။ကချင်ပြည်နယ်ဗမော်ခရိုင်အတွင်းမှာမူရီစေဝါတိုက်ဖြတ်ရေးလုပ်ငန်းတွေကိုဆောင်ရွက်ရမှာအပိုင်းတစ်ပိုင်းခွဲပြီးလှုပ်ဆောင်နေပါတယ်။မူရီစေဝါရောင်းဝယ်ဖောက်ကားသူတွေတုံးဆွဲသူတွေကိုစီးရင်ကောက်ခံတာနဲ့မူရီစေတုံးဆွဲသူတွေကိုအသိပညာပေးတဲ့လုပ်ငန်းတွေကိုကျေးရွာတွေအထိတွားရောက်လှုပ်ဆောင်နေတာပါ။မူရီစေတုံးဆွဲသူတွေကိုတပ်ဆိုင်ရာဘာသာရေးခေါင်းဆောင်နေစီအနံပြီးတော့ဆုံးမသွန်သင်တာတွေပြုလုပ်မယ်လို့လူမှုအခြေပြုမူရီစေဝါတာစီကာကွယ်ရေးအဖွဲ့ဒုတိယဥက္ကဋ္ဌကပြောပါတယ်။ပြောမယ်ဆိုရင်ကျွန်တော်တို့စီးရင်ကောက်တယ်ဆိုတော့လိုင်းကြီးတယ်တော့ကျွန်တော်တို့မကောက်ရပါဘူးနော်။တဲ့အသေးစားတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်စင်းကောက်ပြီးမှတကယ်လို့စင်းကောက်လို့ရတဲ့လူကကျွန်တော်ဒီခရိယံအဥမာနှစ်ချင်းအတင်းတော်ထဲကဆိုလို့ရှိရင်အဲ့ဒီဘာသာရေးပုဂ္ဂိုလ်တွေနဲ့တွဲပြီးမှသူ့ကိုသူ့အမြင်မှားရတဲ့အထိကျွန်တော်တို့အဆုံးမှာဖြစ်ပါတယ်တကယ်လို့ဗုဒ္ဓကဖြစ်လို့ရှိရင်လည်းဗုဒ္ဓဂောဘကအဖွဲ့တွေနဲ့ညှိနှိုင်းပြီးမှကျွန်တော်သူ့အမြင်မှားရတဲ့နေ့အထိအချိန်အထိကျွန်တော်တို့သူ့ကိုဆုံးမှာဖြစ်ပါတယ်ဗမာခရိုင်အတွင်းကမိုးရွာစေဝါတုံးဆွဲသူတွေကိုစည်ရင်ကောက်ခံရမှာ298ဦးအထိစည်ရင်ကောက်ခံရရှိထားပါတယ်။လူမှုအခြေပြုမိုးရွာစေဝါတာစီနေနေအဖွဲ့ပတ်ချီဆိုင်ရဲ့လှုပ်ဆောင်ချက်တွေကိုပြည်သူလူထုပူးပေါင်းဆောင်ရွက်မှာပုံမအောင်မြင်မှာဖြစ်ပြီးတော့ဒီအဖွဲ့အစည်းကိုလုံထုံးတုံနီဥပဒေနဲ့အညီလုပ်ကိုင်စေလိုတယ်လို့ဗမာခရိုင်ရဲမှုကပြောပါတယ်။ဒီအဖွဲ့ကတော့အသေးစားစိုက်ပျိုးထုတ်လုပ်တုံးဆွဲသူတွေစီကိုပဲအသိပညာပေးတာပဲလှုပ်ဆောင်နေပြီးတော့အကြီးစားရောင်းဝယ်သူတွေကိုတော့မလှုပ်ဆောင်နိုင်သေးဘူးလို့ဆိုပါတယ်။လက်ရှိလှုပ်ဆောင်နေတဲ့အခြေအနေကကျွန်တော်တို့နပိုင်းရှိပါတယ်ကျွန်တော်ပထမအနေနဲ့ကတော့ကျွန်တော်ဒီမူကြီးစေဝါနဲ့ပတ်သက်ပြီးမှဆက်ပြိုးတဲ့နေရာတွေပေါ့နော်ဆက်ပြိုးတဲ့နေရာဘယ်မှာဆက်ပြိုးတယ်ဘယ်သူဘယ်အခွင့်အရေးဘယ်လူကထုတ်လုပ်တယ်ဘယ်ဒေတာမှာဆက်ပြိုးတယ်ဆိုတဲ့ဟာကိုဘယ်လမ်းဘယ်လိုဘာနဲ့တည်ဆောင်တယ်ဆိုတဲ့ဟာကိုကျွန်တော်တို့စုံစမ်းတဲ့အဖွဲ့ဖြစ်ပါတယ်နောက်ဒုတိယအနေနဲ့ကတော့ကျွန်တော်တို့အခုမူကြီးစေဝါရောင်းဝယ်ဖောက်ကားတဲ့လူတုံးဆွဲတဲ့လူတွေကိုကျွန်တော်ရက်ရွာဝင်ပြီးမှကျွန်တော်အဲ့မှာအင်တရာရောက်ပေါ့လိုက်မေးတဲ့လုံငါကိုကျွန်တော်ဆက်ကျင်လှုပ်ဆောင်နေပါကချင်ပြည်နယ်အတွင်းမှာမိုးရေစေဝါဖျက်လို့သူတွေရှိတဲ့အတွက်ကုသစခန်းတွေဖွင့်လှစ်ဖို့အစီအစဉ်ရှိပေမဲ့လည်းငွေရေးကြေးရေးအခက်အခဲကြောင့်အချိန်ကျန်ကြတာတွေရှိနေပါတယ်မိုးရေစေဝါတားဆီးကာကွယ်နေနေအဖွဲ့ပတ်ချီဆန်းအဖွဲ့ကိုလူမျိုးဘာသာပေါင်းစုံဖွဲ့စည်းထားတာဖြစ်ပါတယ်ကျွန်တော်ဇန်နိုင်ဇော်ဝင်းပါ